မင်္ဂလာပါရှင်7ပြည်နယ်စီဗန်ပီအန်နျူးစ်ရဲ့ဒါရိုက်တာလမ်မူကနေဒီကနေ့အတွက်ထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုစုစည်းပြီးတော့တင်ဆက်ပေးပါမယ်။ကျွန်မထထိုင်ရောင်းပါ။ဦးဆုံးအနေနဲ့ရန်ကုန်တိုင်းကမြို့နယ်တချို့မှာကိုဗစ်ကာကွယ်ရေးကွင်းဆင်းစစ်ဆေးရတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းကပိုးရွှေလူနာတွေရှိတဲ့မြို့နယ်တချို့မှာကိုဗစ် COVID-19ထိန်းချုပ်ကာကွယ်ရေးအတွက်ကွင်းဆင်းပြီးတော့ကျန်းမာရေးစစ်ဆေးတာတွေကိုဒီကနေ့မှပြုလုပ်တာတွေ့ရပါတယ်။ တင်ငန်းကျောင်းမှာတော့ပိုးရွှေလူနာရှိတဲ့လမ်းကိုအဓိကထားပြီးတော့စစ်ဆေးခဲ့တာလို့လည်းသိရပါတယ်။စစ်ဆေးရမှာတော့တိုင်တဆင်သွားရောက်စစ်ဆေးတာမျိုးမဟုတ်ဘဲနဲ့ဆွေရကိုလာရောက်ပြီးတော့စစ်ဆေးမှုခံယူရတာပါ။စမ်းကြောင်းမြို့နယ်မှာလည်းလူတထောင်ကျော်လောက်ကိုစစ်ဆေးခဲ့ပြီးတော့ပြည်သူတွေကြားတန်တရာရောက်ကြဝါအောင်ဒီလိုစစ်ဆေးတာလို့လည်းစမ်းကြောင်းမြို့နယ်ပြည်သူလွှတ်တော်ကိုယ်စားလှယ်
Ukukoji, so read the dingo, tinsap beige mare. Piduria, Jamaica, a ye cheese on Pietedra, a miapidu, tikaimu, machine, nilane, meswe, domelu, Pidu party, okata, Ukukoji, got pure like barre. Jacob Wedra, meswe, went satin, quipure anima, Pidu party got pillow day, party, onaye, trenza, shilling wema, Ukukoji, got a culo, pure jalai dava. Kanauga, Pidu party, Kamayumune, Kozale launidra, meswe, who sent in the jar, season, kebemele, let a law go be a chinia. Party Tawin Shiduria, a jibo, a seaway, call you biro, meswe, a sea single, sign a book, some pia like dalule, Ukuko jiga, pioja tawari. Party muarari, Kozale launiye, a jay tuego. Online ani, mesanashin, Piduri tango, tempia mu, lopo, shire lule, sotawadie. Digani maro, Pidu party, Kamayumune, Kozale launiha. Simon Dego, who ya ne a sea sin, pillow kejaware. Dabbing, Kozale long may set down ne, Nakonzi, wingarigole, pillow kevare. Pidu badia, Ugogoji, usaune, just a ship news that Jana Gonzo de Chone, Puzi Tale, Pibare. Now turn in, Yangone, Yakanga Luri, Mombine go dying, quarantine, we am sore at the dinner, then said Beja Mare. Pirinko Saluna, Dream Yare, Yangone, Yakaima, Nitain Duri, Nine, Mombine go, Lao Baga, quarantine, we am up, Pietelu, Mombine, Soya, Puega, the little Pia like Barre. Dilo quarantine, we am male. သာတောက်စေးင်းနဲ့တက်ခွဲစစ်ဆေးကကြက်ငါတောင်ကြက်ခါမှာဖြစ်တယ်လို့အဲ့ဒီထုတ်ပြန်ချက်မှာပါရှိပါတယ်။ကနုရုံးကတော့မွန်ပြည်နယ်အစိုးရကရခိုင်ပြည်နယ်မြို့နယ်အားလုံးနဲ့ရန်ကုန်တိုင်းအတွင်းကစတေးအဟောင်းအကျုံးဝင်တဲ့မြို့တွေဒါမွန်ပြည်နယ်ကိုလာရောက်ရင်ကွာရန်တင်းဝင်ရတာဖြစ်ပါတယ်။မွန်ပြည်နယ်မှာတော့ကိုဗစ်ရောဂါကာကွယ်ထိန်းချုပ်ရေးအတွက်စိုက်ထုံမြို့နယ်စစ်ဆေးရေးကိ
quat nakugole, stay at home, pit the matte jaw, pine, pitu jamai, uzi tanaga, a make jonya jet, topia tale, shibare. A kunason in em, yenago, colo, sacholo yare, pipi, a kawe, kausango, pian lungeri, titunesure, the dinet, then sub bejamare. Gosa lunarine, a nika titun yare, a chimara, jamai, winani in em, yenago, kogdane, yemania, pianchirari, lunaime, a kawe, kausang damugo, pian a janu, janari got titunga jabare. Pipi, a kawe, whistle, nai bam yaswa, whistle tare, jamai, winani in ine, a lochima, yena, jayanane, yemania, shituari, pilare kama, Lego, Katika, Pichaware, Dipia Nago, Pian, Lunga, Toyaga, Longjoe, Akawe, Gonsang, Tamune, Pishin Pibu, Seguya, Tawari, Digonsango, Fehan, Lutname, Pitaware, Diwara, Fianne, Helmer, Sure, English Salonigo, Pantale, Pitawa,
ဖေဟန်ဟာမျက်နှာတဝိုက်ကိုပုံမှန်ဝင်ရမှုမရှိစေဖို့အတွက်လုံလုံခြုံခြုံကာကွယ်ပေးထားပါတယ်ဝစ်စင်သူဟာခေါင်းဆောင်ရဲ့နောက်မှာတက်ဆင်ပေးထားတဲ့ပိုက်ကနေတက်ဆင်လေရှူအားမှလည်းဖြစ်ပါတယ်တခြားကာကွယ်ခေါင်းဆောင်အနေနဲ့အဓိကခြားနားသွားတဲ့အချက်ကတော့ဖေဟန်ရဲ့မျက်နှာရှေ့ဘက်အောင်နာလောက်မှာအပြော့စားလက်အလွာတစ်ခုထည့်သွင်းပေးထားပါ အဲ့လေတဲ့ကိုလက်ထိုးထည့်ပြီးတော့မျက်နှာကိုကုတ်တာနဲ့မျက်မှန်နေရာပြန်ချတာတွေကိုလုပ်နိုင်တာပါကိုဆက်လူနာရီကြားလှူရှားသွားလာနေရတဲ့အချိန်မှာတော့ဘေးအန်ကိုအသုံးပြုပြီးတော့ကိုမျက်နှာကိုလွတ်လွတ်လပ်လပ်ထိတွေ့ကြိုက်တွေ့နိုင်မှဖြစ်တယ်လို့အသက်16နှစ်ရွယ်ထရန်ငူရင်ခန်အန်ကပြောကြားထားပါတယ်သူတို့ဖွဲ့ရဲ့ခေါင်းဆောင်ဒီဇိုင်းဟာပြီးခဲ့တဲ့လကခဏိတနိုင်ငံမှာကျင်းပခဲ့တဲ
ကျွန်တော်တို့ရဲ့ကောင်းဆောင်ဟာဝစ်စင်သူတွေအတွက်ဘေးကင်းမှုနဲ့တတ်တောင့်တတာရှိမှုကိုပေါင်းဆက်ပေးဖို့ရည်ရထားတယ်လို့ခန့်အန်းကပြောကြားထားပါတယ်ဒီကောင်းဆောင်တစ်ခုကိုပြန်မြထုတ်လုပ်မှုဈေးကဒေါ်လာ300လောက်ကုန်ကျပေးမယ်လေအရေးအတွက်အလုံးရင်းထုတ်လုပ်မယ်ဆိုရင်တော့ဈေးနှုန်းကျော်ကျသွားဝယ်ရှိကြောင်းလည်းသိရပါတယ် 70TV 7PN News ရဲ့ထားထုတ်လွှင့်မှုကနေဒီကနေ့အတွက်ထူးခြားတဲ့ပြည်သူ့ရဲ့နိုင်ငံတကာသတင်းတွေကိုစုစည်းပြီးတော့တင်ဆက်ပေးခဲ့တာပါကျေးဇူးအားပေးခဲ့ကြတယ်ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ပါတယ်ရှင် Thank you.